ီပြိုင်ပွဲကြတော့ညီမကိုဝတ္တနာပါလို့လည်းဟုတ်တယ်ဒါပေမဲ့ကိုတငယ်ချင်းတွေอ่ะဗောနော်ဒီနေဝင်ပြိုင်ပါလားဗောအဲ့လိုမျိုးလားတိုက်တွန်းတာလည်းပါတာဗောနော်အဓိကတော့တငယ်ချင်းတွေကြောင့်ဝင်ပြိုင်ဖြစ်တာဟုတ်ကိုကချင်းဆိုတော့လေစကားပြောတာတိတ်အဆင်မပြေဆိုတော့ဒီစကားပြောရတဲ့ဘိုင်းကိုလည်းအများကြီးပြင်ဆင်ရတယ်ဘော်ဒီဘိုင်းရောအကုန်လုံးပြင်ဆင်ရတယ်အများကြီးဗောနော်ဟုတ်training ဆင်းတော့ကြတော့နေမကောင်းတာတို့ဖြစ်တယ်ဆိုတော့ training ပြက်ကွက်တဲ့ဟာလေးတွေလည်းရှိတယ်ပေါ့နော် training ပြက်ကွက်တော့ကွာအနောက်ကနေပြန်လိုက်ရတယ်လေဆိုတော့အဲ့ဒါလေးပဲခက်ခဲရတော့ဟုတ် green final တော့ကိုဖက်ကနေလည်းပြင်ဆင်မှုအများကြီးလိုအပ်တယ်ဆိုတော့အခုညီမဒီ green final တော့ကကြတော့အများကြီးပြင်ဆင်နေရတယ်ပေါ့နော်ဟိုအရန်ရှင်ခုံရပါတယ်လို့ miss universe ဒီဟိုမိုးဆောက်ဝိုင်းပေါ့နော်သူအရန်သဘောကျတယ်ပြီးတော့ main man တို့သူတို့နှစ်ယောက်ကိုလည်းအရန်သဘောကျတယ်သူတို့လိုဖြစ်နေအောင်တော့ကြိုးစားအများကြီးတော့အားထုတ်မှုတော့လိုမယ်လို့တော့ထင်တယ်ဟုတ်